အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ Photoshop မှာရှိတဲ့ export layer to file ဆိုတဲ့function လေးကိုလေ့လာမှာဖြစ်ပါတယ်ဒီ file menu ထဲမှာရှိတဲ့ export ထဲကနေမှာဒီ layer to file ဆိုတာလေးကိုဒါလေ့လာမှာဖြစ်ပါတယ်ဆိုတော့အရင်ဆုံး file တစ်ခုဖွင့်ပါမယ် file menu ကနေပြီးတော့ open ကျွန်တော်တို့ lesson folder ထဲမှာရှိတဲ့ to trim ဆိုတဲ့ဒီ JPEG ဖုန်းလေးကို open လုပ်လိုက်ပါမယ်အဲ့တော့ဒီ file လေးရှိတဲ့ folder တွေကိုအရင်ဆုံးတစ်ချက်လောက်သွားကြည့်ပါမယ်ဒီထဲမှာဆိုရင်ဒီ to trim ဆိုတဲ့ JPEG file တစ် file ပဲရှိပြီးတော့ဘာပုံမှမရှိပါဘူးအဲ့ဒီ file လေးကိုကျွန်တော်တို့ Photoshop နဲ့ဒီပုံလေးကိုဖြတ်ထုတ်မှာဖြစ်ပါတယ်ဒီပုံလေးတွေဖြတ်ထုတ်ပြီးတော့ဒီတပုံကိုတ layer တပုံကိုတ layer ကျွန်တော်ထားလိုက်မယ်ပြီးလို့ရှိရင်အဲ့ဒီ layer တွေကိုfile တစ်ခုအနေနဲ့ပြန်ထုတ်ယူချင်တာဖြစ်ပါတယ်အဲ့တော့တစ်ခါလေးကိုယ့်ရဲ့တပ်ပုံတွေမှာလိုအပ်တဲ့အပိုင်းတွေကိုကျွန်တော်တို့ဖြတ်ထုတ်ပြီးတော့တိကျ file တစ်ခုအနေနဲ့ထားမယ်ဆိုရင်ဒီခုလိုမျိုး option တွေ function တွေအသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့အရင်ဆုံးဒီထက်မှရှိတဲ့ဒီဘက်ဘက်ဆောင်ဆောင် hero လေးကိုကျွန်တော် selection ဖမ်းလိုက်ပါမယ်အဲ့တော့ဒီ selection ရဲ့အရွယ်အစားကိုကျွန်တော်ဆွဲနေတဲ့အချိန်မှာတော့ width height တန်ဖိုးလေးတွေမြင်ရပါမယ်ဒါလွှတ်လိုက်မယ်ဆိုလို့ရှိရင်တော့သူရဲ့တန်ဖိုးကိုကျွန်တော်တို့ဘယ်လောက်အရွယ်အစားဆွဲလိုက်လဲဆိုတော့မသိရတော့ပါဘူးအဲဒီ selection ရဲ့အရွယ်အစားကိုသိချင်တယ်ဆိုရင်တော့ window menu ထဲကနေမှဒီ info ထဲမှာသွားကြည့်မယ်ဒါဆိုရင် info ထဲမှာကျွန်တော်တို့ရဲ့ဒီ selection ရဲ့အရွယ်အစားကိုဒီမှာမြင်တွေ့ရမှာပါဆိုတော့ဒီမှာဆိုလို့ရှိရင်3530 pixel 1020 pixel ဖြစ်ပါတယ်ဒါကကိုသုံးထားတဲ့ unit ပေါ်မှာလည်းမူတည်ပါတယ်ဥပမာကျွန်တော်ဒီ page ပေါ်မှာ right click လုပ်လိုက်မယ်ဒီမှာ inches လို့ရွေးလိုက်ရင်ကျွန်တော်တို့ရဲ့သုံးထားတဲ့ size ကဒီမှာ 4.8 လက်မှာ14.16 လက်မှာရှိပါတယ်ဆိုတော့ပြနေမှာဖြစ်ပါတယ်ဆိုတော့ဒီပုံမှာတော့ကျွန်တော် pixel နဲ့ပဲတိုင်းနေတာဖြစ်တဲ့အတွက်ဒီမှာ page မှာ right click လုပ်မယ်ပြီးတော့ pixel ဆိုတာရွေးမယ်ဒါဆိုရင်ဒီမှာ3530တက်3.2တွေ့ရမှာပါဆိုတော့ကျွန်တော်တို့ဒီ selection စဆွဲလိုက်ပြီဟိတ်ဆိုတာနဲ့ selection ရဲ့ USR ကိုခုနကကျွန်တော်တွေ့ခဲ့တဲ့3530တက်3.2 site လေးလိုချင်တာကြောင့်ဒီနေရာလေးမှာ fit site ရွေးလိုက်ပါမယ်width တန်ဖိုးကို3530 px ပြီးလို့ရှိရင်တက်3.23 px ထားလိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်လွတ်တဲ့နေရာမှာတစ်ချက်နှိပ်လိုက်ရင်ခုနကကျွန်တော်တို့ဖန်ခဲ့တဲ့သတ်မှတ်ထားတဲ့ USR တိုင်းဒီ selection လေးရလာတော့တွေ့ရမှာပါဆိုတော့ fit site ရွေးတဲ့တန်ဖိုးတွေသတ်မှတ်တယ်ပြီးတော့ one click နှိပ်လိုက်ခြင်းအပြင် selection ရပြီအဲ့တော့ဒီ selection area လေးကိုကျွန်တော်တခြား layer တစ်ခုဖြစ်ဖြတ်ထုတ်ချင်ပါတယ်ဒီ background layer ကနေပြီးတော့layer တစ်ခုအနေနဲ့ဒီကြားခွဲထုတ်ချင်တာဖြစ်ပါတယ်ဒါကြောင့်မလို့ layer menu ထဲကနေမှnew ထဲကိုသွားမယ် new ထဲက layer via cat ဆိုတာကိုရွေးပါမယ်ဆိုတော့ control shift j နှိပ်လိုက်ရပါတယ်ဆိုတော့ layer 1လေးဒီခွဲထုတ်သွားတဲ့အချိန်မှာပထမ background မှာတော့ဘာပုံမှမရှိတော့ပါဘူးဆိုတော့ဒီတိုင်းပဲကျွန်တော် background layer မှာနောက်တစ်ချက်ထပ်နေမယ်ဒီ selection လေးကိုလိုချင်တဲ့ hero ပေါ်မှာမြင်ကွင်းချိန်လိုက်မယ်ပြီးလို့ရှိရင် control shift ကိုဖိထားပြီး j တစ်ချက်နေမယ်ဒါဆိုရင် layer 2ပြောင်းပွားယူသွားပြီဒီတိုင်းပဲဒီ background layer မှာနောက်တဲ့ပုံတစ်ပုံလဲအဲ့လိုပဲ selection လုပ်ပါမယ်သူလည်း control shift j ဆိုတော့ဒီလိုဖြည့်ယူတဲ့အခါမှာသတိထားမှာကကျွန်တော်တို့ရဲ့ selection layer က background ဖြစ်နေဖို့လိုပါတယ်ဒါမှသာဒီ background ကနေဒါဖြည့်ယူသလိုမျိုးဖြစ်မှာပါโอเคနောက်တစ်ပုံထပ်ဖြည့်ကြည့်မယ်ဒီပုံလေးမှာလည်းဒီလိုပဲ background လေးကိုတစ်ချက်နေမယ် control shift j ပြီးတော့ဒီဘက်ကပုံလည်း select လုပ်မယ်ပြီးတော့ background လေးအောင်သွားမယ် control shift j ဒါဆိုလို့ရှိရင် background လေးကတီးသမ်းမဲ့ကြည့်မယ်ဆိုရင်ဘာပုံမှမရှိတော့ဘူး layer ကိုပိတ်လိုက်မယ်ပြီးတော့ဘွား layer တွေဖွင့်ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့ပုံလေးတွေကိုခုလိုမျိုးတ layer ချင်းစီခွဲထုတ်သွားတာကိုတွေ့မြင်ပါပါဒီမှာဆိုရင်ဒီပုံလေးတွေဒီမှာဆိုရင်ဒီပုံလေးတွေဒါခွဲထုတ်သွားပြီဖြစ်ပါတယ်ဆိုတော့ဒီပုံလေးတွေကိုကျွန်တော်တ layer ချင်းစီထားပြီးနောက်ပိုင်းမှာဒီ file တွေကိုဒီ layer တွေကိုတစ် file ချင်းစီခွဲထုတ်ချင်ပါသေးတယ်ဒါကြောင့်မလို့ဒီ file menu ကနေမှ export ထဲကိုသွားမယ် export ထဲကနေမှခုနက layer 2 file ဆိုတာလေးကိုရွေးပါမယ်အဲ့တော့ layer 2 file ဆိုလို့ရှိရင်ဘယ်မှာထုတ်မလဲကျွန်တော် browse လုပ်မှာပါbrowse လုပ်လိုက်မယ်ကျွန်တော်တို့ဒီ train photo ထဲမှာသွားပြီးတော့ထုတ်မှာဖြစ်ပါတယ်ကျွန်တော် train photo ရွေးတယ် okay ပြီးတော့ file name ပါပေးမလဲတခြားနာမည်တွေပေးလို့လည်းရပါတယ်ဆိုတော့ဒီညလေးမှာကျွန်တော် hero လို့ပေးလိုက်မယ်နာမည်ကို hero လို့ပေးမယ်နောက် file format တွေသတ်မှတ်လို့ရပါတယ်ဒီညမှာ jpg png psd အများကြီးကျွန်တော်တို့ဒါတွေရွေးလို့ရပါတယ်ဒီညမှာကျွန်တော် jpg လို့တွားရွေးလိုက်မယ်ဆိုလို့ရှိရင်တော့သူကဒီ transparent area တွေကဖြူအောင်နေနဲ့ပါလာနိုင်ပါတယ်အဲ့တော့ဒီ layer မှာကြည့်မယ်ဆိုလို့ရှိရင်ဒီပုံလေးကဘယ်မှာရှိတယ်ညာဘက်ချမ်းတစ်ချမ်းလုံးကဘာမှမရှိပါဘူး transparency ဖြစ်ပါတယ်ဆိုတော့ဒီနေရာတွေမှာဖြူသားတွေနဲ့ပါလာနိုင်ပါတယ်ဒါကြောင့်ဒီနေရာတွေကျွန်တော်မလိုချင်ဘူးဒီ hero ပုံတစ်ခုကိုပဲတီးခြားလိုချင်တာဖြစ်တဲ့အတွက် jpg မသုံးတော့ပဲကျွန်တော် png 24ကိုသုံးပါမယ်
ဒီညမှာဆိုရင်အောက်မှာ transparency တွေနောက်ဒီမှာ trim တွေဒါထည့်ရွေးလို့ရမှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင် layer ထဲမှာရှိတဲ့ပုံကိုပဲကျွန်တော်လိုချင်တာကြောင့် trim layer လို့ရွေးပါတယ်အဲ့တော့ပြန်ကြည့်မယ်တိတ်မဲ့နေရာက trim photo မှာသွားတိတ်မဲ့ trim photo ဆိုတဲ့ဒီ folder ထဲမှာတိတ်မဲ့ပြီးလို့ရှိရင်ရှိုက်တဲ့နာမည်ပေးတယ်ဒီနေရာမှာ hero မဟုတ်လဲတခြားနာမည်ပေးလဲရပါတယ် file type က png24 ရွေးပါမယ်နောက်ဒီနေရာလေးမှာ trim layer ဆိုတာရွေးပါမယ်ဒီတင်မှာတစ်ချက်သတိထားမှာကကျွန်တော် visible layer only ဆိုတာလေးမှန်ချင်းဖြစ်နေဖို့လိုတယ်အဲ့ဒါမှသာကျွန်တော်မျက်လုံးပိတ်ထားတဲ့ background layer ဒီ layer ကို file တစ်ခုအနေနဲ့ခွဲထုတ်မှာမဟုတ်ပဲခြံခဲ့မှာပါဒီမျက်လုံးဖွင့်ထားတဲ့ layer တွေပဲသူက export လုပ်သွားမှာဖြစ်ပါတယ်ရပြီကျွန်တော်တို့ run ဆိုတဲ့ button လေးကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် Photoshop ကနေပြီးတော့ဒီပုံလေးကို layer တစ်ခုအနေနဲ့ယူတယ်ပြီးလို့ရှိရင်အဲ့ဒါကို file တစ်ခုအနေနဲ့တင်ပြီးသွားမှာဖြစ်ပါတယ်ဒီ process လေးပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ဒီ folder ထဲမှာဆိုရင် hero ပုံလေးတွေကိုတိကျစီခွဲထုတ်ထားတာကိုတွေ့မြင်မှာပါဒါလေးပြီးအောင်ခဏဆောင်လိုက်မယ်ဒီခုဆိုလို့ရှိရင် export layer to file was successfully ဆိုပြီးတော့ဒီ alert box လေးတစ်ခုကြာလာပါပြီ okay နဲ့ထွက်မယ်ပြီးတော့ခုနကကျွန်တော်တို့ lesson folder တွေကိုတွားကြည့်ပါမယ်ဒီထဲမှာတွားကြည့်လိုက်ရင်ပထမကျွန်တော်ရှိတဲ့ trend photo ဆိုတဲ့ပုံကြီးရဲ့နောက်တစ်ခုကသူ့ရဲ့ဘေးနားမှာရှိတဲ့ခုနက layer တစ်ခုချင်းစီနဲ့ခွဲထုတ်ထားတဲ့ပုံလေးတွေရဲ့တွေ့ရမှာပါဆိုရင်ဒီ layer မှာဒီပုံနောက်တစ် layer မှာဒီပုံလေးဒါထွက်လာတော့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီပုံကြီးတွေကနေမှကျွန်တော်ပုံသေးလေးတွေခွဲထုတ်ချင်တယ်ဆိုရင်အရင်ဆုံး layer တွေနဲ့ခွဲထုတ်ပလိုက်တယ်ပြီးရင်အဲ့ layer တွေကို file တစ်ခုနဲ့ခွဲထုတ်ချင်တာကြောင့် file တွေကနေပြီးတော့ export ထဲကနေမှဒီကနေ layer to file ဆိုတာအသုံးပြုနိုင်ပါတယ်ဆိုတော့ပြောရင်းနဲ့ကျွန်တော်တို့ဒီနေ့သင်ခန်းစာလေးဒီနေ့ရည်နာချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်